တက်ရှိတဲ့ဝါတိုင်းနေ့စဉ်အချိန်နဲ့မျှသက်ရှိနေစဉ်ကာလအတွင်းရှုသွင်းလိုက်တဲ့လေတွေကအောက်ဆီဂျင်ဟာသဘာဝတရားကြီးကဖန်တီးပေးထားတဲ့အဖို့မဖြစ်နိုင်တဲ့လက်ဆောင်တစ်ခုပါလူတယောက်အတွက်သက်ရှင်ကောင်းမွန်စွာနေနိုင်မှုအတွက်အောက်ဆီဂျင်တရက်ကို6အသုံးသက်လီတာလိုအပ်လျက်ရှိပြီးအဲ့လိုအောက်ဆီဂျင်ကိုထုတ်လုပ်ပေးနေတာကတော့ကျွန်တော်တို့အနည်းတစ်ဝိုက်မှာအမှတ်တမဲ့သိရှိနေက
ဘာသာရေးအနေနဲ့ကြာရင်လည်းဒီလိုမျိုးတဘာဝဘေးအနေနဲ့များကိုကာကွယ်ရာလူသားများတွေအမျိုးမျိုးသုံးဆောင်များသုံးဆောင်နိုင်မှုတွေဖြစ်တည်လာကြတယ်လို့ဆိုရမှာပါပဲတချို့ဘေးတွေကတဘာဝတရားကပေးထားတဲ့လက်ဆောင်အဖြစ်ပေါက်ရွှင်နေကြတာဖြစ်ပြီးတချို့ဘေးများကတော့ဘိုးဘွားများစိုက်ပျိုးခဲ့တဲ့အမွေပဲဖြစ်ပါတယ် မြန်မာနိုင်ငံရဲ့ရာသီဥတုဟာ 1980 ခုနှစ်အထိတစ်တော့ဧရိယာထူးထပ်များပြားတဲ့အပြင်လူဦးရေ35သန်းသာရှိတဲ့အတွက်နှွေမိုးဆောင်ရာသီဥတုကညှင်းညွတ်မြတ်တာခဲ့ပေမဲ့ 1990 ခုနှစ်မှာတစ်ခုတ်လဲတာတွေတစ်ထုတ်လုပ်တာတွေအပြင်နိုင်ငံရေးစီးပွားရေးစားဝတ်နေရေးဒေသဖွံ့ဖြိုးတိုးတက်ရေးစတဲ့ခေါင်းစဉ်အမျိုးမျိုးတွေကလူသားတွေအတွက်အကျိုးများလာလေလေနှိမ့်ရှည်တည်တက်လာတဲ့တစ်ပင်တစ်တော်တွေဆုံးရှုံးလေဖြစ်လာရပါတယ် တက်ရှိတရဝများကိုအကျိုးပြုတဲ့တစ်ပင်တရောများနှစ်စဉ်ဆုံးရှုံးမှုကိုပြန်လည်ကူစားဖို့ကြံရှိနေတဲ့တည်တန်းရဲ့တစ်ပင်များနဲ့တစ်ပင်မျိုးစိတ်ပေါင်းများစွာကိုစိုက်ပျိုးဖို့ကလည်းဒီနိုင်ငံမှာနေထိုင်ကြတဲ့နိုင်ငံသားတိုင်းမှာတာဝန်ကိုယ်စီရှိကြပါတယ်တတော်တစ်ပင်တွေရဲ့တန်ဖိုးကိုသိရှိပြီးချစ်မြတ်လို့ကြတဲ့တာဝန်သိပြည်သူများကလည်းမြန်မာနိုင်ငံအနှံ့ပြားမှာပေါ်ပေါက်လာနေကြပြီအတင်း
ဒီနေ့မှာလည်းပခုတ်ကူမျိုးမှာရှိရဲရွှေသိန်းတော့ဓမ္မရိုက်တာဆရာတော့အရှင်စံတော်ဘာသာဥဆောင်နဲ့တစ်တော်တစ်ပင်ကိုချစ်မြတ်နိုးကြတဲ့ပခုတ်ကူမျိုးမှာလူကြီးလူငယ်များဌာနဆိုင်ရာအဖွဲ့အစည်းများနိုင်ငံရေးပါတီအသင်းအဖွဲ့များကြီးရွာလူထုများပူးပေါင်းကပခုတ်ကူမျိုးနဲ့မြိုင်မျိုးနဲ့ကြားထဲမှာရှိရဲချောင်းမုံကြီးဗိမဲ့တော်မှာတစ်ပင်ဆိုင်ပွဲကြီးကိုလူအင်အားဆက်အင်အားများစွာနဲ့တဘာဝဗိမဲ့တော်ကြီးကိုအသက်ဝင်အောင်လှုပ်ဆောင်နေကြပြီဖြစ်ပါတယ်ไซဖြစ်တဲ့အကြောင်းကဥစဉ်တို့စရောက်တာတော့မန်ချောင်းပုံကြီးမဟုတ်ဘူးဗျ။အဲ့ဒီမြို့တွင်အိုင်မာလမ်းမှာလမ်းဘေးဝဲရကိုတစ်ပင်ဆိုင်ပြီးဖို့ဆိုပြီးတော့လာကြတာ။လာကြတော့အဲ့ဒီရောက်ခါမှာဒီဒေသမှာဘေးမဲ့တော်ရှိတယ်ဆိုလို့လိုက်ကြည့်ရင်လည်းဘေးမဲ့တော်ကလည်းတကယ်တကယ်545ဧကာရီတာရှိတာတစ်ပင်လို့ကောင်းကောင်းမွန်မွန်မရှိတာနဲ့ဒါဆိုရင်တော့လေကအနေနဲ့ညှိလို့ရရယ်စိုက်မယ်ဆိုပြီးတော့စိုက်ဖြစ်သွားတာပေါ့လေအဲ့တော့ဦးဇင်းတို့ပြင်ဆင်တဲ့ကာလကလည်းတော်တော်နည်းတယ်ဗျ3လလောက်အတွင်းမှာပြင်ဆင်ရတာဆိုတော့ဒီနေ့တော့ဦးဇင်းတို့တစ်ပင်ရေတက်ကတော့အလွန်မများပါဘူး900ကျော်လောက်ပြင်ဆိုင်နိုင်တာပါအဲဒါပေမဲ့လာမယ့်နေ့ဆိုရင်တော့ဦးဇင်းတို့ဟိုပလန်ချထားတာ3နှစ်ပလန်ဆွဲထားတာတော့လာမယ့်နှစ်မှာ9000စိုက်မယ်2021ရောက်ရင်တော့1000ထိစိုက်မယ်လို့တော့ဦးဇင်းတို့ပလန်ချထားတယ်။ပါဝင်တဲ့တစ်ပင်တွေကလည်းဒေသခံအပင်တွေပါပဲလေ။တမားတို့၊ကုတ်ကူးတို့ဦးဇင်းတို့အညာဒေသနဲ့ kait တဲ့တင့်လျော်တဲ့အပင်တွေအကျန်းခံတဲ့အပင်တွေပေါ်ရင်းမာတို့ပါမယ်။ဆွေတော်တို့ပါမယ်၊စိန်မန်းတို့ပါမယ်။မြူစားပေါင်း20လောက်တော့ရှိမှာပေါ့။နောက်တချို့မြူစိတ်လေးတွေကတော့ရှာပါမျိုးစိတ်လေးတွေလည်းထည့်ထားတယ်။နောက်တချို့မျိုးစိတ်တွေဆိုလို့ရှိရင်ဦးဇင်းတို့ဒေသခံမျိုးစိတ်မဟုတ်ပေမဲ့ဒီဒေသနဲ့ kait လောက်မယ်လို့ထင်တဲ့ဤပမျိုးစိတ်တွေလည်းဦးဇင်းတို့ထည့်ထားတာတွေလည်းရှိတယ်ဗျ။ဦးဇင်းတို့ဘလောက်ထီအောင်ရည်ရွယ်ထားတော့ဆိုရင်ဒီဒေသဒီမုခုံရေချာဒေသဖြစ်တဲ့အတွက်နွေရာသီမှာရေပြက်လာလို့ရှိရင်တော့မှဦးဇင်းတို့ကပေါ့စာတွေနဲ့ရေလောင်းပြီးတော့ဒေချာပေါက်ရှင်အောင်ကိုစိုက်မယ်ဥစဉ်တော့အားလုံးကိုပြောထားတာတဘာဝကြောင့်ပျက်စီးခြင်းမျိုးရေငတ်လို့ပျက်စီးခြင်းမျိုးမရှိအောင်တော့သူကတာဝန်ယူနိုင်တယ်လို့အဲတာဝန်မယူနိုင်တာကတော့လူကြောင့်ပျက်စီးခြင်းမျိုးမဖြစ်အောင်တော့ဒေသခံတွေကဝိုင်းဝန်းထိန်းသိမ်းပေးဖို့လို့ပြောတော့ဒေသခံတွေလည်းတော်တော်ကောင်းနေကြဒေသခံတွေလည်းအခုဆိုရင်ဒီဆိုင်ပွဲမှာသူတို့လူရင်အား3-400လောက်အထိကိုထွက်လာကြတာဆိုတော့တော်တော်အားကောင်းကြတယ်သူတို့တွေလည်းဝိုင်းဝန်းစောင့်ရှောက်ကြလို့လားတော့ပြီးသွားကြတာပါ6
ချောင်းမုံကြီးမိမဲ့တော်ဟာအေက900ကျော်ကျယ်ဝန်းလျက်ရှိပြီးလက်ရှိမှာတိတော့ area နဲ့ပါကအပင်ကြီးရှားပါမှုနဲ့ကြုံတွေ့နေရတာပဲဖြစ်ပါတယ်။မိမဲ့တော် area အတွက်မှာမိမဲ့သမီးများနေထိုင်ကျဆားလျက်ရှိပြီးဆရာတော်ဘုရားရဲ့လမ်းညွှန်ဥဆောင်မှုနဲ့အတူတစ်ပင်စိုက်ပျိုးမှုနဲ့သမီးများတော်လည်းသမင်သာ area တတ်မှတ်ခါစိုက်ပျိုးလှူဆောင်နေကြပြီပဲဖြစ်ပါတယ်။ကျွန်တော်တို့ပကုတ်ကွာနေဆရာတော်ဘုရားဒီလမ်းဘေးဝဲရပေါ့လေပထမကျွန်တော်တို့မြို့တွင်အိုင်မှာခွဲဘနှွင့်ကိုလမ်းဘေးဝဲရစိုက်တယ်စိုက်ပြီးတော့ဒီတော့ကိုကျွန်တော်ကိုယ်တိုင်ပဲလိုက်ပို့တယ်ဘိမဲ့တော့ရှိပါတယ်ဆိုတော့သိသွားတယ်ဘိမဲ့တော့ရကျ तू ကတမင်စားမဲ့စိုက်ခင်းနဲ့ဒီ तू စိုက်နိုင်တဲ့အင်အားလေးနဲ့စိုက်ရှင်တယ်ဆိုတော့အကြံပြုတဲ့အတွက်ကျွန်တော်ကနေမြို့နယ်ကိုလမ်းအဆက်တွေလောက်ဗဖိုးတွေပါလေငှားအဲ့လိုထိုးသက်တွေပါလေနဲ့ထွန်းပြီးကမှအဲ့လိုစိုက်ဖြစ်သွားတာအချိန်မှာဘုန်းကြီးနဲ့တွေ့တဲ့အချိန်တော့3လလောက်ကြာသွားပြီထွန်းတဲ့ရက်တာကတော့တပတ်လောက်ပဲထွန်းတာရက်တာဒီပင်ကတော့တမျိုးစုံပါလေတမျိုးစုံနာမှာအေကတော့စေအေကလောက်ရှိမယ်စေအေကထဲမှာကျွန်တော်စိုက်တာသုံးရီကလောက်ကသမင်စာဆိုပြီးတော့ချမ်းပြီးတော့သမင်စာတက်တက်စိုက်ပြီးလိုက်တယ်။ကျန်တာတော့သမင်စိုက်တာ။ပါဝင်ကူညီရတဲ့အကြောင်းအရာတော့ဒီဆရာတော်ကဒီအဓိကတော့ဒေတာအတွက်မှာဒီတပင်းနေစိမ့်လန်းဆူပြေဖို့နဲ့ဒါဒီနေရာမှာကျွန်တော်တို့ပါတီပိုင်းအနေနဲ့လည်းဒါတက်နိုင်တဲ့ဘက်ကနေပြီးတော့ကူညီဆောင်ရွက်ပါဝင်ခြင်းပဲဖြစ်ပါတယ်ခင်ဗျ။ဒါဒီကိုဒေတာရဲ့ကောင်းချူကိုဒေတာရဲ့တဘာဝပါဝင်ခြင်းကိုအဓိကအရေးပါတဲ့လုပ်ငန်းတစ်ခုဖြစ်တဲ့အတွက်လည်းကျွန်တော်တို့ဒီပါတီအဖွဲ့အစည်းနေပြီးတော့တက်နိုင်တဲ့ဘက်ကနေပြီးတော့ကုညီဆောင်ရွက်ပေးခြင်းဖြစ်ပါတယ်ခင်ဗျ။ချောင်းမုံကြီးဝိမဲ့တော်မှာနှစ်ရှည်ပင်များဖြစ်ကြတဲ့ဗတော်တမမကြီးညောင်းစတဲ့အပင်မျိုးစိတ်ပေါင်းများစွာအပင်900ကျော်ကိုပထမအဦးဆုံးအနေနဲ့စမ်းသပ်စိုက်ပျိုးခဲ့ကြတာဖြစ်ပါတယ်။ချောင်းမုံကြီးဝိမဲ့တော်ပြန်လည်စိမ့်လန်းဆိုပြီးတစ်ပင်စိုက်ပွဲမှာတစ်ပင်များဟာပြိုးဝင်အဆင့်မဟုတ်ပဲအမြင့်6ပင်နဲ့အထက်အပင်များကိုရှောက်ဖွေဝဲယူကစိုက်ပျိုးမဲ့တစ်တော့ area အတွင်းညင်ကြီးမြေပြင်ထွင်ရက်ခါအပင်အားတို့စင်များတဘာဝအမျိုးအစားများနဲ့စနစ်တကျစိုက်ပျိုးခဲ့ကြတာပါအခုစမ်းသပ်စိုက်ပျိုးတဲ့2019ခုနှစ်မှာတစ်ပင်ပေါင်း900 2020ခုနှစ်မှာတစ်ပင်ပေါင်း 9,000 နဲ့2021ခုနှစ်မှာတစ်ပင်ပေါင်း 1,000 ကိုနှစ်စဉ်တိုးချဲ့စိုက်ပျိုးသွားမယ်လို့ဆိုပါတယ်ကျွန်တော်တို့ကဆရာတော်စိုက်ချင်တယ်လို့ကျွန်တော်တို့ရွာအတွက်ဆိုပြီးတော့မှန်ပြီးတော့ကျွန်တော်တို့ကပန်ဖို့ကူညီနေမှာလောကနဲ့ပဲကူညီနိုင်တာဆိုတော့ကျွန်တော်တို့ကဝန်တာအားရပါနဲ့ကူညီပါပါကျွန်တော်အနောက်ညောင်တွင်း200လောက်နဲ့ကျွန်တော်တို့အိုက်မကြီးွာအနောက်ဘက်က100လောက်နဲ့300လောက်နဲ့မြို့ကလူရှင်နေနဲ့အတူတူပူးတဲ့ပြီးစိုက်တာဝန်တာပီတီကဖြစ်ရပါတယ်အတိုင်းမရှိအောင်ဖြစ်ရပါတယ်တစ်ပင်နေတာရှိမယ်ဆိုရင်ကျွန်တော်တို့အတွက်ကတော့အတိုင်းအစားမရှိပါဘူးကျွန်တော်တို့ဘလို့မရှိဘူးဆိုကျွန်တော်တို့မှဒီလိုတစ်ပင်မျိုးတွေမှမတွေ့ရတာလေခုဆရာတော်နဲ့တွေ့ကားကြမှာပဲဒီလိုတစ်ပင်မျိုးတွေစိုက်မယ်တတော်ကြီးတွေဖြစ်မယ်ဆိုလို့ပို့ပြီးတော့အံ့ဩနေရပါတယ်ချစ်ခင်လေးသားပါတော့မိဘပြည်သူများခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာ1990မှာ2010ခုနှစ်အထိနှစ်ပေါင်း20ကာလအတွင်းတက်တော်ပြုံးနေမှုဟာတစ်နှစ်ကို 3.95 ရာခိုင်နှုန်းနဲ့ပြုံးပြီးပျက်စီးခဲ့တယ်လို့2010ကနေ2015ခုနှစ်အတွင်း9နှစ်တာကာလအတွင်းမှာ 1.8 ရာခိုင်နှုန်းအထိပြုံးပြီးခဲ့ပါတယ်။မှတ်တမ်းများအရအဲ့ဒီပြုံးနေမှုဟာနှစ်ဆင်ပြုံးနေမှုထက်နှစ်ဆမြင့်တက်လျက်ရှိပြီးတက်တော်ပြုံးနေမှုနိုင်ငံထဲမှာကျွန်တော်တို့မြန်မာနိုင်ငံကကမ္ဘာအဆင့်3နေရာအထိရောက်လာပါတယ်။နှစ်စင်တတော်ပြုံးနေမှုမရှိပဲနှစ်စင်တိုင်းတစ်ပင်တွေကိုတိုးတိုးပြီးစိုက်နိုင်တဲ့နိုင်ငံထဲမှာမြန်မာနိုင်ငံနဲ့အင်းကြီးချင်းနိုင်ငံတစ်ခုဖြစ်တဲ့တရုတ်နိုင်ငံကတော့ကမ္ဘာအဆင့်တက်နေရာကနေရက်ဒီလျက်ရှိပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းတတော်ပြုံးနေမှုများနေပါပြီနှစ်စင်တစ်ပင်များစွာတနည်းထက်တနည်းတိုးမြင့်စွာစိုက်ပျိုးနိုင်ကြပါစေကြောင်းစုဝင်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ